American tapoe ga, a champ at Pay Council, Osama Bin Laden go, bigger than Nicka, don't think get a mulu, Kababoma, a concha, Miazon Lupanwe to Kule, a song tatuage barre. Tabi Mele, Pakistan, Nemejo Sitakatunaka, Bin Laden Bonconia, Iwinego, American Hewet tapoe, we young senior take a kid at Dre, Nananganja, Sasan Yiru, Dema Geraha, a coaching tiba. ဒီအခြေအနေတွေကိုကြော်လန်းနိုင်ဖို့နှစ်ဖက်စလုံးကကြိုးပမ်းနေကြတဲ့အကြောင်းကိုတော့ပါကစ္စတန်နိုင်ငံအစ္စလာမ်ဘတ်မြို့တော်ကနေအာရတ်ကဒရင်ပြည်ပို့ထားတာကိုကိုကျော်သိန်းခါကဆက်ပြီးတင်ပြပေးမှာပါရှင်ဘူရာဘတ်မြို့တော်ကဥစမာဘင်လာဒင်နောက်ဆုံးခေါ်အောင်ခဲ့တဲ့နေဟာအခုခါမှာတော့ပြိုရင်းပျက်စီးနေပါပြီထွက်ပြေးတိမ်းရှောင်နေရတဲ့ဥစမာဘင်လာဒင်တို့အယ်ကိုင်ဒါခေါင်းဆောင်တ
ရဟယင်တစီပြတ်ကျတဲ့ကြတော့ကျွန်တော်အင်အပြင်ထွက်ကြည့်လိုက်ပါတယ်နောက်ထပ်ရဟယင်တစီကအင်ကြီးပေါ်မှာဝဲနေပြီးတော့ခြံစည်းကိုတစ်လျှောက်မှာခတ်သက်သက်ပြန်နေတာကိုလည်းတွေ့ရပါတယ်ကျွန်တော်အင်တကားမှကြီးဆိုရင်လည်းရဟယင်ကလေအရှင်ကြောင့်လှုပ်သွားပါတယ် ပင်လာရင်သူစနီးသုံးယောက်နဲ့ကလေးတွေဟာဒီအင်ကြီးထဲမှာပဲငားနေကြနေခဲ့တာပါသူနေထိုင်ခဲ့ရာအင်ကြောင့်လာပေါင်းတော်ကြတဲ့အထိနိုင်ငံတကာမှာစစ်ဝင်စားခဲ့ကြပြီးနောက်မှာတော့ပါကစ္စတန်အာဏာပိုင်တွေကဖေဝါရီလမှာပဲဒီအင်ကြီးကိုဖြိုချခဲ့ပါတယ်ဒါပေမဲ့ဒီခြံဝင်းတွေကိုဝင်ရောက်ခွင့်ရတဲ့ရခင်စစ်တပ်အရာရှိအောင်ရှုကတ်ကာရာကတော့ဘင်လာဒင်ရဲ့အင်ကိုဖျက်ဆီးလိုက်ပြ
We also know that there are a lot of Pakistan Taliban ga ae khaira phwe ne set twe shi ya ba de pancha pi ne taw mai ae khaira ye naw lite mya pya shi ni de so raw ko le chan lo ti ba de da chaung Pakistan nangan twe ae khaira ri ya pyatana ta khu ba we ban thuri ga raw pi rin long jaw yi pyatana ri ne patat bi pyin ba ga in ya su ri bo ma ja khana su de lo a pye phoe da ja de lo pi rin ga si twe jwa ba da yi au su ri ko raw lit lyu chu tha de lo pyo ja ba de Osama Bin Laden ko taut tin ga bi naw pai la ri ma raw Pakistan ye a chou cha ana pai sai mu ko chou phaw bi American ga tai khai mu ri lou khae da so bi ba da yi au su ri ga Pakistan sit tak ko thauk khan pyo so la ga ja da ba pi ga de ni VOA ne twei so mi myan ga ma raw Pakistan naing ga sai ya American tan mat Cameron Monta ga di si sin ye ya na naing ga long twa a chou shi si de lo kaw ga pyo so ga ba de Bin Laden ko tai khai da ha Pakistan ko tai da ma hoh ba u da ga boun yan du ko tai da ba Pakistan ဘက်ကစိတ်မချမ်းမသာဖြစ်နေရတဲ့ကိစ္စနဲ့ပတ်သက်လို့မှန်မှန်ကန်ကန်ဆောင်ရွက်ဖို့လိုတာကတော့နှစ်ဖက်အကြားပူပြီးနီနီကက်ကပူတွဲလောက်ကင်ကြဖို့ပဲဖြစ်ပါတယ်။ယုံကြည်မှုတွေပြန်လည်တည်ဆောက်နိုင်ဖို့အတွက်လည်းနောက်ပိုင်းမှာလာနေချီပြီးတန်တမာရေးရဆွေးနွေးမှုတွေလုပ်ခဲ့ကြရပါတယ်။ပါကစ္စတန်နေဆန်နာမှာအမေရိကန်စစ်တပ်ကလေကြောင်းကနေပါကစ္စတန်စစ်သား24ယောက်ကိုမောင်းယင်းပစ်ခတ်မိတဲ့အခါမှာတော့နှစ်နိုင်ငံဆက်ဆံရေးဟာပြန်ပြီးတင်းမာလာခဲ့ပြန်ပါတယ်။မကြာသေးခင်ကအာဖဂန်နစ္စတန်နိုင်ငံတွေကတပ်ဖွဲ့တွေကိုပြန်လည်ရုပ်သိမ်းမှုအမေရိကန်ကပြင်ဆင်မှုတွေနဲ့အတူနှစ်နိုင်ငံဆက်ဆံရေးကိုတိုးတက်အောင်လုပ်ဖို့ကြိုးပမ်းမှုတွေလည်းထွက်ပေါ်လာခဲ့တာပါ။ I don't think it would be the same the way it were. ဒီကရင်နဲ့ဒါမှမဟုတ်မေလ2ရက်မတိုင်မီအချိန်မျိုးတော့ပြန်ရောက်လာမယ်လို့ကျွန်တော်တော့မထင်ပါဘူး။ဒါပေမဲ့တိုးတက်အောင်လုပ်ရမှာပါ။အိုဘားမားရဲ့ပြန်လည်ထွက်ခွာရေးမဟာဗျူဟာနဲ့ပတ်သက်လို့အတူတကွပူးပေါင်းမဆောင်ရွက်နိုင်ဘူးဆိုရင်တော့ဆက်ဆံရေးကောင်းအောင်အကောင့်အထည်ဖော်နိုင်လိမ့်မယ်လို့လည်းကျွန်တော်မထင်ပါဘူး။ Osama Bin Laden မရှိတော့ပေမဲ့လည်း Al-Qaeda အဖွဲ့ရဲ့အကောင်းဆောင်တဦးအဖြစ်အနောက်အုပ်စုကိုစန့်ကျင်လှုပ်ရှားနေတဲ့ Muslim တော်လှန်ရေးရဲ့တင်ဂီတာတစ်ခုအဖြစ်သူ့ရဲ့အယူဆတွေကိုဆက်လက်ဆွဲကင်နေကြအောင်မဲ့ပါကစ္စတန်နဲ့အာဖဂန်နစ္စတန်အုပ်စုတွေကတော့အခုခါလုံခြုံရေးအတွက်စိန်ခေါ်နေတဲ့အဓိကပြဿနာအဖြစ်ကြံနေလေအောင်မယ်လို့အကဲခတ်တွေကတော့သုံးသပ်နေကြပါတယ်ခင်ဗျာ။